မအူပင်မြို့နယ်မှာအာနာသိန်းစစ်ကောင်စီရဲ့တပ်သားတွေကအောက်တိုဘာလ19ရက်စစ်တင်ပြီးဒေသခံပြည်သူတွေကိုဖိနှက်မစီရင်ဒဏ်ငွေရိုက်တာတွေပြုလုပ်နေပါတယ်မင်းထက်မုံသတင်းပေးပို့ထားပါတယ်ရှင်စစ်အာဏာသိမ်းပြီးနောက်ပိုင်းမူပင်မြို့မှာဒေသခံပြည်သူတွေကိုဖိနှိပ်တာတွေပြုလုပ်ခဲ့ပြီးစပိန်ဘေးမှာပါတဲ့သူတွေကိုဒဏ်ငွေရရေးယူတာတွေပြုလုပ်ခဲ့ပါတယ်ဒါပြင်ဖိနှက်မစီတဲ့သူတွေကိ
ပြန်ပြီးတော့ဒီပနမစီမံဆိုင်ငံမောင်းလို့မရဘူးလမ်းလျှောက်လို့မရဘူးပနမစီပနမစီရင်တုံးတော်ကအခုကုန်ထမ်းတဲ့လူကြောင့်ဖမ်းတာဒီကုန်ထမ်းတဲ့လူပနမစီရဲ့ပနမစီကတုံးတော်ပြီးဘုံနေမှာမြင်ထမ်းတဲ့ကောင်ဒီပဲထမ်းတာအခုပနမစီမိထမ်းအင်းကြီးမဝင်လည်းဖမ်းနေတယ်အနာသိစစ်ကောင်စီတပ်သားတွေကမြို့တင်းလမ်းသားလမ်းလာပြည်သူတွေကိုဖမ်းမပိုင်ဒဏ်ကိုရရင်တမကအခုလေးစင်းမှာကုန်တင်ကုန်ချက
ပါလေဟိုစိုက်ကေပါလေဆိုလို့ရှိရင်သူတို့အပြစ်ချက်ချတယ်ပေါ့ဒီလိုဟုံးနေပါလေအာ ဟိုစိုက်ကေပါလေဆိုလို့ရှိရင်သူတို့အပြစ်ချက်ချတယ်ပေါ့ဒီလိုဟုံးနေပါလေဟုံးနေပါလေမပါတာအဆသူတို့မီးမလင်းတာအဆအဲတော့စိုက်ကေကိုတိန်းတယ်ပြီးလို့ရှိရင်နှစ်သိန်းနဲ့ပြန်လာပြေးရတယ်ပေါ့စိုက်ကေဆိုရင်ပြီးလို့ရှိရင်စပိန်ဆိုလည်းဒီလိုပဲစပိန်ဘဲမပါတာအဆပေါ့နော်သူတို့အပြစ်ချက်မျိုးစုံရှာတယ်ဗျရှာပြီးတော့ဒါကိုသူတို့တိန်းသွားတယ်အဲတိန်းသွားပြီးတော့လို့ရှိရင်သူကဟိုစပိန်ဆိုလ
ဲ့ဒါလုပ်ပိုင်ဝင်ရပိုင်ဝင်တစ်ခုလို့ပေါ့နော်ဟိုတနက်ပြပြီးတော့ပတ်စံတောင်းတဲ့ပုံစံမျိုးတွေဖြစ်နေတာဟုတ်ခုလိုမျိုးပြည်သူတွေကိုအနာသိစစ်ကောင်စီတပ်သားတွေကပြစ်လုံနေတာဟာအောက်ခြေကစစ်သားတွေကစစ်တပ်အနာသိမ်းပြီးနောက်ပိုင်းပြည်သူတွေစီကရတဲ့တဲ့အခွင့်အရေးတစ်ခုလို့မြင်ပြီးတော့ပြည်သူတွေကိုအနိုင်ကျင့်ပြုမူနေတာဖြစ်တယ်လို့ဆိုပါတယ်မူပြီးမြို့မှာအနာသိစစ်ကောင်စီတပ်သားတွေကဒေသခံတွေကိုဖိနှိပ်တာတွေပုံမှန်ပြုလုပ်တာနေတဲ့အတွက်မူမီမျိုးဝင်တရားထိမ်မှလည်းပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။အတော်ဘာလ17ရက်နေ့ဒီကနေ့မနက်ပိုင်းမှာအနာသိစစ်ကောင်စီနဲ့တပ်ဆိုင်တဲ့နေရာတွေမှာဗုံးတစ်ချိန်ထိပောက်ကွဲခဲ့တယ်လို့သိရပါတယ်။ကျွန်တော်ပြည်အောင်ပါ။